အားလုံးပဲမင်္ဂလာပါရှင်။ Opera Ghost Story နဲ့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးသူတူယောင်မေရဲ့12:48မိနစ်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။တောင်ကြီးမြို့ရဲ့နေဝင်တရုံးချိန်ကတိတ်ဆိတ်အေးချမ်းနေတယ်။မြို့မဆေးကြီးအနီးမှာရှိတဲ့ဈေးကန်းအတွင်းမှာဗာကြီးတဲ့တအူးနဲ့အမျိုးသမီးတအူးထွက်လာပြီးတော့စိုက်ကယ်ရက်နားရနေအောင်ရှောက်သွားကြတယ်။သူမတို့စိုက်ကယ်ပေါ်တက်မယ်လို့ဗာကြီးတဲ့ကတနည်းအားကိုလက်ညှိုးထိုးပြီးတော့အမကျမဟိုကသွားဝင်လာအောင်ပဲခဏဆောင်နေနော်။ဟဲ့ပွင့်ပါ။ဘာလို့မားတဲ့အရာတွေကြီးစားကျင်ရတာလဲ။ဘိုက်အောင်ရင်ခက်ရချင်ရဲ့။နေဟာလေးဘိုက်ကြီးပဲဖြစ်ပြီးဘယ်တော့မှအစားမစင်ကြဘူး။အပြူကြီးဖြစ်တဲ့ငါကပဲနေရတကာလိုက်ပြောနေရတယ်။ကဲကဲတက်တော့မှောင်းနေပြီပြန်ကြမယ်။အမဖြစ်သူစကားကြောင့်ပွင့်ဝါကအမဲချောက်ကျော်အနွေးတဲ့အင်ဂျီအိတ်ထဲထည့်လိုက်တယ်။အရင်နောက်ညီမနှစ်ယောက်သာစိုက်ကယ်ကိုဆက်နိုးပြီးထွက်လာခဲ့ကြတယ်။အမရေအနောက်မှာဗိုက်ကြီးတွေပါတော့တတိထောင်းဟာတကယ်စွန့်မောင်းနေတော့ပဲ။မောင်းနေပြီဟဲ့နင်းဘာသိလို့လဲပွင့်ဝါရဲ့။မိမတွေဟာကိုဝင်လွေထားတဲ့အချိန်မှာကန်စာတာအနိုင်ပါဆုံးဟဲ့။အပုတ်ချိန်မှာဗိုက်ကြီးတွေအပြင်ထွက်တာမကောင်း။ဒါကြောင့်နင်းအတွက်စိတ်ပူလို့အမြန်မောင်းနေတာ။ပွင့်ဝါတိတာကတော့မိမသားတွေဟာကိုဝင်လွေတဲ့အချိန်မှာကန်စာတာအကောင်းဆုံးပဲ။အထရာဆောင်လိုက်ရှိုက်ပြီလေပွင့်ဝါကယောက်ျားလေးမွေးမှရှင်ဒါကြောင့်ပွင့်ဝါရဲ့ကန်စာတာကတခြားဗာကြီးတဲ့တွေထက်ပိုကောင်းနေပြီအမနင်းပေါက်ကရတွေရှောင်မပြောနဲ့မအိမ်ပွင့်တယောက်စိုက်ကယ်ကိုဂယုတဆိုင်မောင်းနေရင်အိမ်နားရောက်ကနေဂုံးတက်တစ်ခုအရောက်မှာတော့စိုက်ကယ်ကတုံငနေထိုးရသွားတယ်သူမလီပါအောင်ဖိနေပြီးအချိန်ချင်းကြိုးစားပြီးမှစိုက်ကယ်ကစက်မနိုးတော့ပါဘူးကဲပွင့်ဝါရေစိုက်ကယ်ကလုံးဝနှုတ်မရတော့ဘူးမတော်အိမ်ကိုလမ်းလျှောက်ပြန်มาဖြစ်တော့မယ်။ပြောပြောဆိုဆိုနှစ်ယောက်သားစိုက်ကယ်တော့ခတ်ကလမ်းလျှောက်ထွက်ခဲ့တယ်။တဖြည်းဖြည်းမှောင်မဲနေတဲ့ညခါမှာညီမနှစ်ယောက်တွေ့တွေ့ရှောက်လန်းခဲ့ကြတယ်။ပွင့်ဝါကလမ်းလျှောက်ရင်အိတ်ကထဲမှာအမဲချောက်ကျော်တတိယသွားတယ်။ဒါကြောင့်အမဲချောက်ကျော်ကိုထုတ်စားဖို့ကြိုးစည်းလေးကိုဖြည့်လိုက်တယ်။ဟဲ့ဟဲ့ဒါဘာလုပ်တာလဲမစနဲ့လုံးဝမစနဲ့။အာအမလည်းငါအမဲချောက်ကျော်အရန်စားချင်တယ်ပဲ။ဘာလို့မျက်လုံးပြည့်စည်နဲ့တားရတာလဲ။ကြောက်ဖို့ကောက်လိုက်တာနင်ဟာလေအယူဆမရှိအကြောက်လည်းမရှိနဲ့ငါကမစားနဲ့ဆိုရင်နင်မစားနဲ့ပေါ့လာလာအမြင်လာငါတို့ဖြက်လန်းကဖြက်ပြန်ကြမယ်နှစ်ယောက်သားဖြက်လန်းဖြစ်တဲ့အနောက်ဘက်လမ်းမှာဖြက်လျှောက်ခဲ့ကြတယ်အဲ့ဒီအနောက်ဘက်လမ်းမှာကုန်းမြစ်တစ်ခုဖြစ်လို့လူသူအသွားလာနေပါတယ်ပွင့်ဝါနဲ့အိမ်ပွင့်ဖြက်လန်းတိုင်းတရွေ့ရွေ့လျှောက်သွားကြတယ်လာရောင်မှိန်ပြပြအလင်းရောင်နဲ့အတူတိတ်ဆိတ်မှုကြီးစိုးနေတဲ့ပတ်ဝန်းကျင်မှာတိတိညာကြတဲ့ခွေးဥတန်းက၆ချားဝယ်ကောင်းလွန်လာပါတယ်။ကြောက်တတ်တဲ့မအိမ်ပွင့်တယောက်ခွေးဥတန်းကြောင့်ကြောရဲစိတ်ငနေဖြစ်သွားရတယ်လို့ပတ်ဝန်းကျင်ကိုမျက်လုံးဝေးကြည့်လိုက်မိတယ်။အဲ့ဒီခိုက်မှာပဲသူမရဲ့အနောက်မှာတယောက်ယောက်လိုက်ပါလာတယ်လို့ခန်းစားလိုက်ရတယ်။သူမကခေါင်းနှပန်းကြီးသွားမိတယ်လို့ညီမဖြစ်သူထမအမလီဂုံးမော်တက်ရတာလဲမောလိုက်တာ။အမဟာလေးတိတ်ရှိတာပဲ။အိမ်ရှိလန်းကတော့လေရှောင်းမယ်ဟာအိမ်ကထွက်ပြေးမှကြနေရပဲငါရဲ့ခြေထောက်တွေတအားလင်းနေပြီမလျှောက်ချင်တော့ဘာခြေထောက်တွေလင်းနေတယ်ဟုတ်လားတေးကြပါပြီငါထင်တဲ့အတိုင်းဖြစ်နေပါပြီနေနစ်အင်ဂျီအိတ်ထဲကအမဲချောက်ကိုထုတ်လိုက်စမ်းအာအမလည်းငါခြေထောက်လေးရနဲ့အမဲကျော်ကဘာဆိုင်လို့လဲပြောစမ်းပါဟဲ့နင်းကိုပြောဖို့အချိန်မရှိဘူးပြေးစမ်းကောင်အပြူကြီးကပြောပြောဆိုဆိုအင်ဂျီအိတ်ထဲကအမဲကျော်ကိုဆွဲနှိုက်ယူလိုက်တယ်။အဲနောက်အသားကျော်ကိုနောက်ပြန်လှုပ်ပြရင်ပွင့်ဝါရဲ့လက်ကိုဆောင်ဆွဲပြီးတော့အပြေတစ်ပိုင်းဆွဲခေါ်သွားလိပါတော့တယ်။အမနင်ဘာဖြစ်တာလဲ။ဘာလို့ငါစားဖို့ဝယ်လာတဲ့အမဲကျော်ကိုလှုပ်ပြခဲ့ရတာလဲ။နင်ယူသွားပြီလား။ငါမယူဘူးဟဲ့။နင်အပမိမှာစိုးလို့လှုပ်ရတာ။ငါတို့ဖြက်လန်းကလာတော့ငါခွေးဥတန်ကြားတာနင်မသိဘူးလား။ပြီးတော့နင်ကဘာကြည့်တယ်။အိတ်ထဲမှာလည်းအမဲကျော်ကပါသေးတယ်။ငါတို့နောက်ကိုမကောင်းဆိုးဝါးတွေကပ်ပါလာတယ်လို့ငါခံစားရတယ်။ဒါကြောင့်နင်းအမဲကျော်ကိုလွတ်ပြစ်ပေးခဲ့တာ။နင်းကိုယ်တိုင်ခြေထောက်တွေလင်းနေခဲ့တာပဲမဟုတ်လား။နင်းငါ့ကိုကျေးဇူးတောင်းတင်ရအောင်မယ်။အမရဲ့နင်းဟာအပြူကြီးပြီးပြီးတဲ့အိတ်ကိုသွေးကြောင်လုံးနဲ့ငါခြေထောက်လေးရကလမ်းလျှောက်တာကြားလို့သွေးကြပြီးမတဲချင်တာဟဲ့။နင်းစည်းစားကြောင်တာနဲ့ငါအမဲကျော်မစတော့။မရအောင်။မနဲ့ပြန်စည်းသွားရင်အမဲကျော်ဝယ်ပြီးထားပဲ။နင်းဟာလေဘာအယူမှမရှိဘူး
အယူမရှိအကြောင်းလည်းမရှိရနဲ့ပဲတနေ့နေ့ဒုက္ခတွေ့လိမ့်မယ်ကိုဝင်ကားဖြင့်နေစေလာစေဖြစ်နေပြီအခုဒီအစားကတယန်းနေတယ်စိတ်ချမိုးလျင်နေ့အတွက်အမဲကြောက်တွေပိတ်တာလိုက်ဝယ်ပေးမယ်စပိုးနေအောင်စားပြီးတော့ဒီလိုပြောဆိုရင်ခြေဆောက်ပြီးတော့အိမ်နဲ့ဝင်သွားပါတော့တယ်အဲ့ဒီအခိုက်မှာပင်ခြံတကားဝမှာဖွင့်တန်ကြားလို့ကြည့်လိုက်တော့ခင်မွန်းတဲ့ကိုတက်မောင်ပြန်လာအောင်တွေ့ရတယ်ပွင့်မွားကအိမ်တကားဝထွက်ပြီးယောက်ျားဖြစ်သူစီးတူပြီးတော့ဘလို့လဲကိုမောင်အလုတ်ကိစ္စအစဉ်ပြေခဲ့ရဲ့လားယင်ပြေတာမှဟိုဘက်ကန်းအောင်လွန်သေးတယ်ကိုတို့တကြားဆက်အဟောင်းကြီးကိုလီလံဆွဲတာရှာသွားပြီကွာရှာသွားပြီမိမရဲ့ဘိုက်ထဲကကလေးကလက်ကောင်နေပဲမပြောဘူးလားမိမရာဟင်တကယ်လားကိုမောင်ရဲ့ပွင့်ဝါဝမ်းသာလိုက်တာပွင့်ဝါဖြစ်လေလီလံဆွဲတဲ့ကိစ္စအပြိုင်ဆိုင်နေရှိနေတော့ရမှရှာပါမလားလို့တွေးမှုနေရရှင်ဒီနေ့ကတကယ်ကိုလက်ကီးတေးပဲကိုမောင်။လေးလမ်းမှာအနိုင်ရပြီမဲ့ကိုစိတ်ထဲမှာမိစာတစ်ဖက်ရေမုန်းတစ်ဖက်စုသလိုဖြစ်နေရကွာ။ကိုနဲ့အပြိုင်လေးလမ်းဆွဲတဲ့ကြောင်မဲစိုးကြီးတို့ဘက်ကသူတို့ရှုံးတော့တိတ်ကြည့်ပုံမရအောင်ကွာ။အိုးကိုမောင်ရဲ့စီးပွားရေးလောက်တာပဲရှင်။အပြိုင်ဆိုင်နေတော့ရှိမှာပေါ့။ခေါင်းနဲ့ထည့်မနေနဲ့။ကဲပါအေးစစ်စစ်နားလိုက်တော့နော်။ညနေလာနဲ့အမျှတောင်ပေါ်မြို့လေးရဲ့အေးတက်ကလည်းပုံမပြင်းထန်လာတယ်။နှစ်ချိုက်စွာအိမ်မောကြနေတဲ့ပွင့်ဝါမှာလူးလုံလှုပ်ရှားလာရင်ကိုမောင်ကိုမောင်ဘာလဲမိမကိုရမ်းပင်ပန်းနေအိတ်ချင်နေတယ်ဘိုက်နာတယ်ဘိုက်နာတယ်ကိုမောင်ရဲ့အာပွင့်ဝါကလည်းအခန်းထဲမှာအိမ်သာရှိရပဲထသွားလိုက်ပါလားဒီမှာအရန်ကိုအိတ်ချင်နေတယ်အမလီအိမ်သာတက်ချင်လို့မဟုတ်ဘူးဘိုက်ထဲကစိုးပြီးတော့နားနေတာကလေးကအထဲကနေတွန်းထုံးနေတယ်လို့ပဲမွေးချင်လို့နားတာလားမသိဘူးဘာမွေးချင်လို့ဟုတ်လားဟင်ဒါဒါဆိုဘယ်ဖြစ်မလဲအဖြူကြီးရဲ့အဖြူကြီးလာကြပါဦးဟာဒီမှာနိညမဘိုက်နာနေပြီဟဲ့ဟဲ့ဘိုက်နာရင်စိတ်ယုံပို့ရမှာပေါ့နင်ထိုင်မနေနဲ့လေကောက်အမြန်သွားထုတ်ဟဲ့သွားသွားအဖြူကြီးရဲ့အတန်းကြောက်ဘာလို့ရမှန်းမသိပဲထိုင်နေတဲ့တက်မောင်မှာကားတော့ကောက်ကန်ပြီးအပြေးတစ်ပိုင်းထွက်သွားတယ်အဲ့ဒီနောက်မှာတော့၎င်းတို့ရဲ့ကားလျာအမျိုးသမီးစိတ်ယုံဘက်ကိုတချိန်ထိုးမောင်းနေခဲ့တယ်စင်းအောင်ဝင်အတွင်းကိုရောက်တော့ကားပါကင်မှာရပ်ပြီးနောက်တက်မောင်မှာအလင်းမြန်ပြေးဆင်းသွားပြီးလှုပ်လှုပ်ကြပါအောင်ဘိုက်နာနေပြီခရောင်ချောက်ချောက်အော်ဟစ်ကစင်းအောင်အတွင်းကိုပြေးဝင်သွားတယ်သူနာပြူတယောက်ကသွေးယူသွေးတန်းပြေးဝင်လာတဲ့သူ့ကိုရှင်ဘိုက်နာတာဒီစင်းအောင်နဲ့မဆိုင်ဘူးလေဒါကတာပွားစင်းအောင်ကြီးရှင်နာရာကျုံမဟုတ်ဘူးကျုံမင်းမဘိုက်ကြီးတဲ့ပြဟိုမှာလာနေပြီဆရာမတို့တွားခေါ်ကြပါအောင်ဒီလိုပြောလိုက်ရာသူနာပြူသုံးယောက်ကဝီချဲနဲ့ပွင့်ဝါကိုအပြေးခေါ်ကြတယ်။တားပွားကန်တကားကြီးကဝုန်းကနေပိတ်သွားချိန်မှာတမောင်နဲ့မအိမ်ပွင့်ကခုံတန်းလျားထက်မှာထိုင်ပြီးတော့ဖျားတနေရှာတယ်။ဟဲ့ငင်းငိမ့်ထိုင်စမ်းတမောင်ရဲ့နေလောက်တာနဲ့ငါရွတ်တယ်ဖျားစားတော့မိမိသွားတယ်။ကနာဦးမငင်ဘူး။အာအပြိုကြီးကလည်းဗျာအချင်းမှာမိဖွားနေတာကြုံမိမှာဗျာကြုံစိုးရင်လုံးလုံးသေးတော့မယ်။နေရတကအပြစ်ပဲရှာချင်နေတယ်။ဒါကြောင့်အခုချိန်ဒီလင်မရတာလင်မရတာမလို့ချင်လို့ဟဲ့အပူမရှာချင်လို့အပြူကြီးလောက်တာအာအာရှိဒါပဲလာထိခိုက်နေတယ်နင်းပါးစပ်ကိုပိတ်ပြီးနေစမ်းအထက်ကိုစိတ်ပူရတာတမျိုးဒင်းကတမောက်ငါနဲ့တန်ပုတ်တေအောင်ဘယ်ရောက်သွားလဲမသိအောင်မပွင့်ဝါမွေးပြီးရှင်မွေးပြီးယောက်ျားလေးရှင်လူကြီးရောကလေးပါကျမ်းပါတယ်သူနာပြူဆရာမရဲ့အတန်ကြောင့်တက်မောင်တို့မှာထားခေါ်မိမတန်ဝမ်းသာသွားကြတယ်ပွင့်ဝါတယောက်တောင်းလေးမွေးဖွားပြီးနောက်အဖြူကြီးမအိမ်ပွင့်မှာအိမ်ဘာရီယာများသာမကကလေးကိစ္စများပါအောက်ခြေသိမ်းလောက်ကင်ပေးရတယ်။ကလေးရရတရာပြေးပြီးနောက်ကလေးကိုမောင်းပွင့်ကောင်းလို့ကမွန်းတက်ပေးခဲ့တယ်။မောင်းပွင့်ကောင်းလေးကမကြာခဏဖျားနာတက်လို့မိဘများထက်အတော်ဖြစ်သူမအိမ်ပွင့်ကကလေးကိုမျက်စိအောက်မှအပြောင်မခံနိုင်တော့အောင်တကြီးကြီးဖြစ်နေရှာတယ်။တကူသောညမှာကိုတက်မောင်ကအိမ်အပြန်နောက်ကြတယ်။တကောင်ချိန်တော့မှကားဟွန်တန်ကြလို့ပြေးကြည့်တော့ကိုတက်မောင်ပြန်လာတော့တွေ့ရတယ်။ကားဟွန်တန်ကြောင့်လူဘူးစင်းနေတဲ့မအိမ်ပွင့်မှာအင်းရှိကိုထွက်လာခဲ့တယ်။ကိုတက်မောင်ကဒီတရိုင်းနဲ့အိမ်ထဲဝင်လာတယ်လို့လက်မှာစားသောက်ဖွဲရအထုပ်တွေဆွဲလာတယ်။ဒီအဖြစ်ကိုမြင်တော့အပြိုကြီးကမျက်လုံးပြူပြီးဟဲ့ဟဲ့နင်မဝင်နဲ့အောင်နင်တတွေးနဲ့နှစ်ဖို့တော့ပြီးရင်ထွေဖက်ဖက်လှုပ်ပြီးမှဝင်ခဲ့လှုပ်လှုပ်အာအပြိုကြီးကလည်းလှုပ်ပြန်ပြီဘာလဲဗျာကိုရင်ကိုဝင်တာဘာလဲဘာလို့ထွေဖက်လို့ရမှာလဲကလေးမှမဟုတ်တာနင်းကလေးမဟုတ်ပေမဲ့
你妈个零眼是眼嘞，人家的高低价嘛，啥子样的收来嘞？你那么告诉我个把来，不露露么嘞？哎妈个脸，你搞那么好不？给露一边，吹拍拍，好你妈那铺的吹倒闭，好不啦？就问路下边那表姐啊，俺家个脸转不露嘿，你那里面个把有啥嘛细节了么不？你要那个来表你呀么嘞？嘿，不用啊，领我送你啊。你阿姑请你爸妈妈三亚的哦，都有哪里下来？你多少来？我跟你去查遍没？但阿姑到喇叭啦，姑忙耶，如果还想你阿呗，阿姑不要你变懒嘞。张梅伯家公爹人的对路瓜，都罗大家看米罗追木家啊，把三亚罗半瓦里沙布，姑阿姑为了阿瓜。张梅伯家说了，张梅苏吉罗要巴的啦，姑我们今天在路人那边。到啥下来了，姑妈耶？啊，张梅书记啊，现在没找密码呀。李良伯嘛，都小眼皮眉，姑如啊，老的宝贝哩。他有哪来多路听呢？姑帮忙路外边杀生的瓜。爸爸皮皮，姑妈耶，这边高大大面奶奶，路的要一段山沟门面奶奶哩。半瓦皮，书记苏月路，谁天嘛都没有去呗？都你阿帮的么老板呢，姑妈耶？昨天们呢，奶奶看谁嘛？忙不忙里啊？叔叔娃娃哦嘿，我有你嘞。不忙个个里有奴才不住家里咩？个里啊，都妈咪闹几杯，这么着这么着哦嘿，我有你嘞。阿母谁轮不着挨骂家里嘞？孤单忙个二日撇过门对吧？哦，没挨不嘛？挨看对嘛？哪顺眼？没得大人一手嘛？个里是也多杯。个里啊，我哪去啦？你把人三妈的来不话？格里吉亚拉里面土内的哪位？阿萨妈妈话买耶，俺家阿靠给恁那位啥了吧？比如格里乌，奴带路了没亚罗？俺有几笔笔我呢啦？别别别，俺错别俺看嘛得来没？格里尼亚，买因本来在要站内这边呢，俺欧拉俺我带多嘞。你要家修来的阿萨瑞对么萨内本哇？对啊，伢内的靠嘛阿偷税变来了么好啦？阿萨嘛，阿爸阿水里个爸来么搞么嘿，就话啦。格里亚俺来提上嘛，阿我得多啦。找你侬啷么看侬么要？阿妈哈哩，阿表姐比比，弟弟阿对看侬呢。阿阿是阿爸咪来找么表你了啦？阿现在姑妈回来了，啥你找喂？把你少表你嘛么丢？阿一开嘛问姑得忙他妈，大爷嘛，大爷嘛么告诉我嘛，俺是有么烂的多多。姑妈，姑妈把皮咋嘞？爸爸咋嘞？得爷妈陪陪要多嘞？我那姑来哪嘞？姑妈，先我陪多路，得爷妈来哪下嘛嘞？先爱表你啊嘞？得查嘞几毛？先爱看嘞嘛？他说我爱慢慢你啊不？叫不刚来咱没嘛呀？爱慢天嘛嘞？我爱老板漂亮啊，得要这边来啊？我那个留着要巴拉的路看啥呀路？来起来着？面容是你爷你爷？这爷爷都要人我来两片米这奥比给米啦哎估计没你容易啊。但忙得要谁给我恩恩呀没当人不可惜我只要大人。咦大理哦大理不要大理嘞。谁要表示哦爹娘把别人家里没得哦。谁要来的谁要一门没得。表示要来个领悟饶我告诉我个领悟人所别都看嘛靠对你。不忘了这给我有钱没。姑大忙的要通山寨，谁在路边有人来嘛？便要来嘞。那刚我有来的杀到队伍，不用话的要杀鬼没压着吧？啊，表姐没人问啊。那刚杀到快压着水油杯，趁那时啊，趁杀鬼先弄我插嘴来着。姑大忙嘛，我杀兵没来那位，哎呀，他们刚出杯，前边那边哎表多嘞。不用话嘞，要叫我们农业路跟六拍比如哎三不变嘛嘞。德高清老妈顾德忙个，路乱路下那边，啊，奥呢，白天奥呢，顾忙顾忙，白天也先奥呢，路旁不话呀，顾忙耶，白奥呀，把里面阿啥马路嘞，给表跑，你那不都是那啥刀开的嘞，把里啥开的嘞，阿啥马让么骗来么没买呀，啊，顾白给呢我的龙脚呗，阿先呢没给啦，叫妹手机路顾爱看哪挂。北京人对沙路讲路，顾阿娘子沙给哪位写？诶，北京人阿娘子沙的好啦，
ကိုမောင်အရင်ကဆိုရင်ဒီကဘဲကင်နေမကြိုက်ပါဘူးဘလို့ဖြစ်တာလဲအာအောင့်လိုက်တာကွာဟုတ်တယ်ဘဲကင်ကဒီမျိုးကမဟုတ်ဘူးကိုစိုးကြီးရန်ကွာဝယ်ခဲ့တာကွာဒါကြောင့်စားကောင်းကောင်းနဲ့စားလိုက်မိအားအစားများလို့ဘိုင်များအောင့်လာမသိဘူးစေစေးတိုက်ပါမင်းမရတက်မောင်ရဲ့ခန်းစားရပုံကြည့်ပြီးစပွဲပေါ်ရှိမဟာဖြည့်စစ်ပလင်ယူကတိုက်လိုက်တယ်ဒါပေမဲ့တက်မောင်ရဲ့အချိန်လေးကပို့ပြီးတော့ဆိုးရွားလာတယ်တက်မောင်ရဲ့လူးလိန်အော်ဟစ်ပုံကိုမြင်ပြီးတော့ခေါင်းနှပန်းကြီးသွားပြီးတော့ဟဲ့ဟဲ့ဒါလောက်ထိဖြစ်နေတာစိတ်ယုံပုံမှာပေါ့တက်မောင်တက်မောင်ဒီလူအော်ဟစ်ကတက်မောင်ကိုထွေးပွေထားတဲ့ပွင့်ဝအနီးမှာဝင်ထိုင်လိုက်တယ်အဲ့ဒီအခိုက်မှာပဲတက်မောင်ကဝေါကနေအန်ချလိုက်တယ်ဟဲ့တွေ့အနေပဲပွင့်ဝလှုပ်လေစီစိတ်ယုံပို့ရအောင်အာပူတယ်ရှင်ဘက်ကိုမီးနဲ့ထိုးတယ်လို့ပူတယ်ပူတယ်ငေတံပါမတက်အော်ဟစ်ပြီးပွင့်ဝရဲ့လက်ပေါ်မှာပဲငြိမ်ကြသွားတယ်ကိုမောင်ကိုမောင်ဟင်အမကြီးလှုပ်ပါအောင်အမငါယောက်ျားကိုခေါ်လို့မရတော့ဘူးပွင့်ဝရဲ့ချုံပွဲချငိုကြွေးတန်တဲ့အတုံမအိမ်ဝဲတယောက်အခန်းထဲမှာပြေးထွက်သွားပြီးတယ်လီဖုန်းကွက်ကိုကောက်ကင်လိုက်တယ်ဆရာဝန်ကတက်မောင်ကိုစမ်းသပ်ချင်ရင်လူနာအတွက်တော့စိတ်မကောင်းစရာပဲဗျကျို့တူဘာမှလုံးလို့မရတော့ဘူးအစာရင်သွေးကြောပေါက်ပြီးတော့ဆုံးရှာပြီကိုမောင်ဆုံးပြီကိုမောင်ဆုံးပြီလို့တဖွာဖွာရေရွက်ကမိမျိုးသွားရှာတယ်ဆရာဝန်မှာတတိမိမျိုးသွားတဲ့ပွင့်ဝါကိုတတိလျောင်းလှုပ်ပြီးတော့အကျော်စီပလင်းကိုချိတ်ပေးလိုက်တယ်အဲ့ဒီဆရာဝန်ရဲ့အကူအညီနဲ့ပဲစီယုံကရောက်ရှိလာပြီးကိုမောင်ရဲ့ရုပ်အလောင်းကိုတိတ်ဆောင်သွားကြတယ်အဖြူကြီးမအိမ်ဝင်တယောက်လူမမဲကလေးငယ်ကိုပွေ့ချီပြီးတော့ပွင့်ဝါရဲ့နှပေးမှာအားပေးနှစ်သိမ့်နေရှာတယ်အပြူကြီးဟာညမဖြတ်သူနှစ်သိမ့်စကားဆိုရင်မျက်လုံးအကြည့်ကအိမ်ပေါ်ရောက်သွားတယ်။ကိုတက်မောင်သွေးအံခဲ့တဲ့နေရာအပြူကြီးကအိမ်ရာကိုပတ်သွားပြီးသွေးကွက်ကိုစူးစိုက်ခြင်းရင်နင်းယောက်ျားတမန်ရိုးကြတည်တာမဟုတ်ဘူးပွင့်ဝါ။ "तू များပြုစားလို့ပဲဖြစ်ရမယ်။အမဒီချိန်ကငါဘဝအတွက်မိဘနှစ်ပါးဆုံးပြီးကလေးကဒုတိယချိန်ပူဆွေးတော့ကအရောက်ဆုံးချိန်မှာနင်းဒီချိန်မှာဘာစကားတွေပြောနေရလဲ"တွေတွေးရကြမှာသပင်းချီတွေတွေ့ရတယ်။သပင်းကမိမသပင်းရဖြစ်ရမယ်။အရှိကြီးပဲဟဲ့ဒီမှာကြည်စမ်းပွင့်ပါ။အမနင်းထင်းမြရာတွေကိုစွတ်မပြောနဲ့။အဲ့ရပေါ်မှာသပင်းတွေ့ရငါသပင်းပဲဖြစ်မှာပေါ့။နင်းရဲ့အပြူကြီးပြပြခြေကားတက်တဲ့အကျုံကိုဖျောက်လိုက်ပါ။ဒီအချိန်မှာငါဘလောက်ကြေကွဲနေရလဲဆိုတာနင်းသိဖို့ကောင်းပါရဲ့။နင်းတို့အခန်းထဲမှာပြောတဲ့စကားတွေကိုငါအားလုံးကြားပြီးပြီ။တက်မောင်နဲ့အပြိုင်တကြားဆက်အဟောင်းကိုလီလံဆွေးရင်ရှုံးခဲ့တဲ့ကြောင်မဲစိုးကြီးနဲ့စားတော့ဆိုင်ထိုင်နေတာမဟုတ်လားစိုးကြီးရန်ကုန်ကဝယ်လာတဲ့ဘဲခင်ကိုမင်းယောက်ျားစားတာလဲငါကြားတယ်နင်းယောက်ျားကလဲမယောင်နဲ့အရာဟဲ့ဘင်းနဲ့ကိုနဲ့ပြိုင်ဘက်သူ့ကျွေးရာကိုစားရတယ်လို့ဟိုကအစာလေးစိတ်ခတ်တော့ဘာတက်နိုင်တယ်လဲနင်းလင်တယောက်လုံးဆုံးရှုံးရပြီမဟုတ်လားအဲ့ဒါနင်းတို့ဘာမှအယုံကြည်မရှိလို့အယူဆွဲမရှိလို့ဖြစ်ကြတာအမနင်းငါ့ကိုတယောက်လုံးနေရလားနင်းစကားတွေရက်လိုက်တော့ငါကငါတက်တည်ပြစ်ချင်စိတ်တွေပေါက်နေပြီနော်အမလီကိုမောင်ရဲ့ပွင့်ဝါရဲ့အဖြစ်ကိုလာချိပါအောင်ဒီလိုအော်ဟစ်ကအသိစိတ်ကင်းမဲ့သူတယောက်လုံးငိုကြွေးနေရှာတယ်အဖြူကြီးမအိမ်ပွင့်ကဘာစကားမှမပြောတော့ဘဲမျက်နှာမတမယာနဲ့ကလေးချီပြီးအခန်းထဲမှာထွက်သွားတယ်နေချင်းညချင်းဆိုသလို၎င်းတို့ရဲ့အိမ်ကအာသုဘအိမ်အဖြစ်အသွင်ပြောင်းသွားတယ်ခြံဝန်းထဲကိုထိုးထားတဲ့ကလပ်ပြင်းအောက်ကိုတည်င်းမေးသူဆွေမျိုးမိတ်တင်ကဟာတွေတပွဲပွဲရောက်ရှိလာတယ်လို့အပြူကြီးမအိမ်ပွင့်ကလည်းလာသည်မဆွေမျိုးများကိုလက်တို့ပြီးတော့တက်မောင်ကသွေးယူတားယူတိတ်ဆုံးခြင်းမဟုတ်ကြောင်းအာပေါင်းအရင်တန်စွာပြောနေတယ်အပြူကြီးရဲ့အပြောကိုတချို့ကယုံသွားကြတယ်လို့တချို့ကလည်းမယုံပေမဲ့အငင်းခုံမလို့ချင်လို့အောင့်အီးနားထောင်နေရရှာတယ်ပွင့်ဝါမှာယောက်ျားစိတ်နဲ့အိပ်ရာတွေဘုံဘုံလဲခဲ့ရတယ်ဆွေမျိုးတွေကကလေးငယ်ကိုဝိုင်းဝန်းထိန်းချောင်းပေးကြလို့အဖြူကြီးမှာကွာစီလေးတကိုက်ကိုက်နဲ့တည်င်းပြန်နိုင်ခြင်းဖြစ်ပါတယ်။ညအောင်ရောက်တော့ဖဲဝိုင်းဖွဲ့ဝတ်အတွက်တက်မောင်ရဲ့အပေါင်းအသင်းတွေရောက်ရှိလာကြတယ်။လူဆုံရင်ဖဲဝိုင်းထံမှာငင်းတန်ခုံတန်တွထိုးတန်တွေနဲ့အာသုဘအိမ်လေးကစီကားလျက်ရှိပါတယ်။မျက်နှက်လာနဲ့အမျှဖဲဝိုင်းကပို့ပြီးတော့စီကားလာတယ်လို့ပွင့်ဝါကလည်းဆရာဝန်ပေးတဲ့အိတ်ဆေးအရှိန်နဲ့နှိမ့်ချစွာအိတ်ပျော်သွားပြီဖြစ်ပါတယ်။အဖြူကြီးမအိမ်ပွင့်ကဆွေမျိုးတစုနဲ့ဝိုင်းဖွဲ့ထိုင်ပြီးတော့အချင်းကြမြင့်စွာစကားပြောဆိုထားကြတာကြောင့်ညောင်ညောင်လာကအဲ့ဒီဝိုင်းမှာထားခဲ့တယ်။အပြူကြီးကခြံဝိုင်းထဲရှိဖေးဝိုင်းရဲ့အခြေအနေကိုဆက်စုပ်ဖို့အပေါ်ထပ်မှာဆင်းခဲ့တယ်။ခလီကားတော့ရောက်မှာ
ပေါ်တက်လေကတကားပွင့်တောင်ကြားလိုက်ရတယ်။ဒါကြောင့်ခြေလန်းတုံပြီးတော့လေပြန်လှည့်ကြည့်မိလိုက်တယ်။ထို့အခါရုတ်တရက်မြင်လိုက်ရတဲ့မြင်ကွင်းကြောင့်အောက်မလေးတရက်တရက်တရက်ငေးတန်ပါမတန်အော်ဟစ်ကထမိန်ဆွန်အောင်ဆွဲပြီးတော့ပြေးဆင်းလာတယ်။အပြူကြီးရဲ့အော်ဟစ်တန်ကြောင့်တအိမ်လုံးဝယုံသုံးကားဖြစ်သွားပြီးတော့အပေါ်တက်ရှိလူတွေပြေးဆင်းလာတယ်လို့အောက်တက်ရှိဖဲသမားများပါပြေးလာကြတယ်။ဘာဖြစ်တာလဲ။ဘယ်မှာလဲတရက်တက်မှငါ့ကိုခြောက်တယ်လီလီကားထိတ်မှာဘယ်လိုခြောက်တာလဲငါလီကားနေဆင်းလာတော့အပေါ်တက်လီကားတကားပွင့်တန်ကြားလိုက်ရတယ်ငါလဲဘသူလိုက်ဆင်းလာတလေဆိုတာသိချင်စိမ့်နဲ့နောက်ပြန်လှည့်ကြည့်လိုက်တော့ဘာတွေ့ရလဲအဲ့ဒီမှာလီကားကိုနောက်ပြန်ကြီးဆင်းလာတဲ့တက်မှောင်တွေ့လိုက်ရတာပဲမဖြစ်နိုင်တာဗျာအပြူကြီးကြောက်တမှန်းသိလို့တယောက်ယောက်ကနောက်ပြောင်လာနေမှာပါပြီးတော့ကြောပြီးဆင်းလာတာဆိုတော့ခမည်းမမျက်နှာမတွေ့ရပဲလုံးဝတက်မောင်မဖြစ်နိုင်အောင်ဘာလို့မဖြစ်နိုင်ရမှာလဲတက်မောင်အသက်ထွက်ချိန်မှာစပုတ်ရှက်အပြာနဲ့ဘောင်းမီအနက်ဝတ်ထားတာဟဲ့အဲဒီဝတ်စုံတိုင်းမြင်လိုက်ရတာငါကိုယ်တိုင်လိပ်ပြန်လို့မတက်အယမ်းလန့်သွားတာနင်တို့မဟုတ်ပဲပြောစရာဘာကြောင်းမှမရှိအောင်ဒါဆိုရင်အပြူကြီးမြင်တာကြုတ်ပဲဖြစ်ရမယ်ဒီမှာလေစပုတ်ရှက်အပြာရံဝတ်ထားတာကြုတ်ဖဲရရင်ဇန်နဲ့အပေါ်ထက်ရောက်သွားတာဖြစ်ရမယ်ပြောထိုလူရဲ့စကားကြောင့်ဖေးသမားတွေထမသဘောကြဟန်နဲ့ဟားတိုက်ရှိမောတန်တွေညံစီသွားတယ်။အပြူကြီးမအိမ်ပွင်းကဖေးသမားတွေကိုမကြည့်မချမ်းကြည့်ပဲခြေဆောင်နှင်းက၎င်းတို့အနီးမှထွက်သွားလေပါတော့တယ်။ဒီလိုနဲ့တက်မောင်ရဲ့ဇာပနာကိစ္စပြီးစီးတဲ့နေ့မှာပွင့်ဝါတို့အိမ်ရှိကိုလော်ရီကားကြီးတစ်စီးထိုးဆိုင်လာတယ်။ပွင့်ဝါရင်ခြံရှိမှာကားတစ်စီးရောက်နေတယ်။တို့အိမ်ကိုလာတာလားမသိအောင်ခြံနဲ့စင်းပြီးကြည့်လိုက်တော့ယောက်ျားဖြစ်သူရဲ့လုပ်ပေါ်ခိုင်းဖက်ချစ်ဝင်းဆိုသူတွေ့လိုက်ရတယ်။အော်ကိုချစ်ဝင်းမှလားလာပါရှင့်။ခြံတကောက်ဖွင့်ပြီးတော့ဝင်ခဲ့လို့ရပါတယ်။တက်မောင်ရဲ့နိုင်ကိုရောက်မလာဖြစ်တာခွင့်လွတ်ပါမပွင့်ပါ။ကျုံနဲ့တက်မောင်ကအကျိုးတူစည်းဝါးဘက်တွေဆိုတာမပွင့်ပါသိပြီးသားဖြစ်မှာပါ။ကျုံတက်မောင်ခိုင်းတဲ့တိုင်းတကြားဆက်ကလေးလံပစ္စည်းကိစ္စနဲ့ခရီးလွန်နေခဲ့တယ်။စံတော့လက်မကွေးမီ၊ကွေးတော့လက်မဆက်မီဆိုတဲ့စကားကတယ်မှန်ပါသလားဗျာကျောက်ပြေမျိုးကိုရောက်ရောက်ချင်းတက်မောင်ဆုံးပြီဆိုတဲ့တည်င်းကြတော့တကယ်တုံ့လောက်သွားတယ်မပွင့်မာရောမိသားစုနဲ့ထက်တူကြေကွဲမိပါတယ်ဗျာမမျော်လင့်နာတွေဖြစ်ပျက်တက်တာလောကရဲ့ဓမ္မတာပဲကိုချစ်ဝင်ရဲ့ပွင့်မာရောလည်းအခုထိကိုတက်မောင်အတွက်ထီမစီနိုင်အောင်ဖြစ်နေချတာပေါ့ဩကိုချစ်ဝင်လိုင်းကိစ္စကတကြားဆက်အဟောင်းကိုလီလန်ရှားဖို့စူးစမ်းတဲ့ကိစ္စကတက်မောင်ရဲ့နောက်ဆုံးအမတ်တရပါပဲမပွင့်ပါတက်မောင်ရဲ့ညွှန်ကြားချက်တိုင်းတကြားဆက်မှာရှိတဲ့တန်တယ်ပစ္စည်းတွေကိုကျွတ်တူအလုံးဖြုတ်ယူခဲ့ပြီးပါပြီရရှိခဲ့တဲ့တန်တယ်ပစ္စည်းတစ်ဝက်ကျော်ကိုကုန်တယ်တွေနဲ့တွဲဆောင်ပြီးတော့ကျုပ်ရောင်းချခဲ့ပြီးပါပြီခေါရကတန်တယ်တွေရောင်းချရတဲ့ငွေကြေးနဲ့စည်ရင်းမှာမပွင့်ပါကားပေါ်ပစ္စည်းတွေကရောဘာလို့ဖို့လဲကိုချက်ဝင်ကားပေါ်မှာပါတဲ့တန်တယ်တွေကလလောဆယ်ရောင်းမထွက်သေးတဲ့ပစ္စည်းတွေပါရှောင်းမထွက်သေးတဲ့အတွက်မပွင့်ဝါရဲ့အိမ်မှာပဲထိမ့်သိမ်းထားပြီးဖို့ကြုတ်လာပို့ရတာပါကျွတ်တူပစ္စည်းတွေနေရာချပြီးဖို့လုပ်ပေးပါမပွင့်ဝါဒီလိုဆိုလို့ပွင့်ဝါကကိုချစ်ဝင်းရဲ့ရိုးသားတဲ့စိတ်ဓာတ်ကိုညားစွာလေးစားသွားတယ်ကျေးဇူးတင်ပါတယ်ကိုချစ်ဝင်းရဲ့ရှင်ရဲ့သစ္စာရှင်မှုရိုးသားမှုတွေကိုကျမတကယ်ကိုလေးစားမိပါတယ်ရှင်သာငွေနဲ့ပစ္စည်းတွေလာမပေးရင်ကျမဘာမှသိမှာမဟုတ်ပါဘူးအဲ့တော့သူမကအင်ဂျီရဲ့မြေတိုက်ခန်းတွင်းကိုတန်တဲ့ပစ္စည်းများတူထားဖို့စီစဉ်ပေးလိုက်တယ်။ကိုချစ်ဝင်းတို့ပြန်သွားတဲ့အခါအပြူကြီးမအိမ်ပွင့်မှာဟဲ့ခொနကမြေအောင်ခန်းနဲ့ထဲ့တာတကြားဆက်ကပစ္စည်းတွေမဟုတ်လား။မဖြစ်ဘူးမဖြစ်ဘူးတယောကင်မုန်းနဲ့တပြေခက်ပြေးဝင်မှာပဲ။ဘာလို့ကိုလဲအမ။နေပောက်ကရတွေရှောက်မလုံးနဲ့နော်။ဟဲ့တကြားဆက်ဆိုတာမျိုးကအလုတ်သမားပေါင်းမြောင်များစွာနဲ့အလုတ်လုပ်ရတာမဟုတ်လား။လုပ်ငန်းခွင်မှာမတော်တဆမှုနဲ့သေးဆုံးတဲ့အလုတ်သမားတွေဒူးနေတည်းရှိနိုင်တယ်တဲ့ဒီလူတွေကမကျွတ်လို့ပဲစက်ပစ္စည်းတွေမှာစွဲကန်နေဘယ်နဲ့လုံးမလဲဒါကြောင့်စိတ်ရှင်းရအောင်တယောကင်မူးရည်နဲ့တပြေခက်ဆိုင်မလို့ဟဲ့သိပြီလားအမနင်လဲသေးမှာပဲအယူသေးမှုတွေကလွတ်မြောက်နိုင်မယ်ထင်နေရလားနင်ရဲ့အယူသေးမှုတွေကနင့်ကိုပြန်ပြီးဒုက္ခမပေးပါစေနဲ့လို့ပဲငါဆုတောင်းပေးရတော့မှာပဲတခုသောညမှာအပြိုကြီးမအိမ်ပွင့်တယောက်တောင်စီရေမရတွေးတော်ရင်းနဲ့အိမ်မပြောနိုင်အောင်ဖြစ်နေရှာတယ်။သူမအိမ်ရထမှာဘေးညာလူးလိမ်ပြီးတော့
当地庙地楼内面嘞，哎，你猜嘛？同个呢，阿丹不兰瑞哪里有得得庙家来呀嘞？都嘛哎呀，他妈搞汤皮了，哪在汤米嘞？嘿，他没有看你阿丹没？拍呀拍呀，路途没事的没有看嘛？阿丹瑞家呀嘞说了，他家是行业单独单啥人嘛？可把那嘞温人里面，阿丹丢你的啦？阿么嘞？最没用的就等他那边，没撇步没撇步。半娃我端弄嘛呗，半娃嘿，汤叉叉，罢了，俺一边打对面一下，一些些一边是阿妈呀，你多一些嘛，嘿，你要看你阿蛋女阿家里阿路，你有拉努啦嘿，他什么多几下，啊，你阿能多几把啦，可你阿蛋娘龙起家里啦，你们丢啦，俺一下不老嘛么咋丢，多，你阿能进来。แม่เองวิ่งเดียวเลี้ยวไหลไปเอาเธอโก้ตัดที่กลางสวนตู้เรื่องเงี้ยเลยตัวมาตรงยี่เนี่ยจะเราเมียโก้อาเทงอ่ะมีเอาแขนปากโก้ตียี่ยี่เช่าแค่เลยไอ้ชู้กล้วยมาแจกเช่นใส่แต่ไอ้อีเธอเนี่ยอ่ะดูเช่นเอาแผลเพียงนั้นสีมาเพียงล้วนลายคุยอุตันเช้าตัวมาจะเต็มจะเพียงเพียงท่าตอนมีเลยตรงยี่เนี่ยและส่งเนี่ยมีเอาแขนเนี่ยจะก้าวไม่เจาะโก้สวยพูนอะไรเด้จุดกันเนี่ยอ่ะเธอเนี่ยดูจะก้าวปวดนอนรอตัวมาในยังชีมีขึ้นแล้วโก้แซมไปรอพูนอะไรเด้ลงว่ามีมันเล่นเอาเอ๊ะมีอาเพื่อนลงไม่ใช่หรอบ้าล่ะมีดีโจ้หน้าไปเนี่ยดูเลยแม่เพื่อนอาดีลูกเชียวยังแต่เดินชูนาเร่แล้วในจะมีอุปนัยเดอะไรจะมีอะไรอย่างเนี่ยเว้ยมีเอาแค่อันนั่งหัวจีรามีเอตัวมาเช่าช้าเส้นจ่องลาป้าจ่องลาเราไม่เตียวในยามาลูเรียนเล่าช้าหนิเดแต่ใช่หรืออาชามีเอาตัวมาเมียว่าเถื่อนด้วยลายชาเลยทัวใช่ตัวยาแต่ยืดเล่าช้ากะตัวมาเช่นเนี่ยจะก้าวเอาหนิวเช่าลาตลอดขันซาลายใจมาไม่เอ็มวยตัวยาวแล้วมาทำมีลดจ่าตัวไปไอ้เนี่ยมาเป็นอัตมามาทั้งในชาลอไปเลี้ยจ่าตัวเองอวิสีมาเปลี่ยนเล่นลาเร่โอ้เมาเข้าแต่จ่าปืนมาตัวยาวเล่นนู่นลาเร่ไอ้หนาวไอ้ยาแต่มาลู่เล่ท่ากับเอาท่ากูเสงี่ยมีบุกันกูยาวต่อส่งเช่นเนี่ยอามาเพื่อตัวกูไม่เมียนู่นเมียนู่นส่งผิวเจ้าตัวไปที่จริงอ่ะอาม่าส่งเช็ดได้ใช่ไหมพาลูส่งมาเช็ดตีลาบาลีไอ้เนี้ยอยู่ในยอดละอาม่าเอ๋อาม่านี่ไปยาวนี่เลยอาม่าตัวม่าจะซาซาโอ้ยยังไอ้เนี้ยไปกูยาวชิดตัวเลยอะไรกะมีเอาแค่อว่ามาคุยเล่นนี่อาม่าเพื่อตัวด้วยลายใหญ่อาม่านี่ไอ้ยาเนี่ยไม่ไอ้ไปเนี่ยพาลูที่มาไอ้เนี้ยเลยส่งเช็ดยาวไม่รีท่าท่าไม่ไปโอ้นู่นไปไม่ลงว่านู่นไม่ยาวปุ้งว่ากันอะไรเพี้ยเจ้าเนี่ยลงผิวตาไปหรอเอ็งบอกพี่เด็กกะเสียวิงูฟงเสกขอยาเลยเสียวิงค่ะแม่เอ็งปุ้งูสั่นแต่จะชูไปหนาวไอ้ผิวจี้เนี่ยลงคงหนาวตีอาไม่ยาวเปล่าเนี่ยลงอ่ะตีอาเนี่ยนี่เลยรู้อะไรเสียเสียมือเลยลูกปุ้งเสียอยู่เต็มมือรู้เลยไหมปุ้งว่าเฮ้ถ้าสู้อาม่าสีมันเนี่ยลงยอกะชี้นี่นะปุ้งพี่อะไรเดาได้เอ๊ะอาม่าขมยาตัวมาที่โยกาชื่ออะไรตีเราไม่ตีเช้าตีเลสตีมาปุ๊บวันเนี่ยเปื่อยมาที่โยกามีว่าเช่นมาเปล่าแกไหนไม่แม่เช่นไปกูตายอันนี้ยังไม่ใช่เปล่าแกเช่นมีเลสตีของตีเหงาไหมที่รู้เนี่ยพี่โอจิมาเองเปื่อยตีเหงาซีซีซีมุมเหงาขยุยซีอยู่มานานนี่บาร์เอ้เปื่อยมาซีมิวนี่จะโดดตัวเหงาเอ็มมาโคตรทับไปก็เลี้ยวไว้กูเทงไงเนี่ยซีอยู่กูทำไม่ใจปวดตัวเองอามาพี่ตัวอาม่าเย่นี่มาลูกมีเอาแค่มาเลี้ยนี่อะไรเลยงาเพี้ยนนี่มันตัวยาเราเล่นตัวเราเองงานนี่หูนี่กระเดียมาเบี้ยวละแต่จ้าสักการเตล่าได้เปียสีด้วยมาวันนี้หนุ่ยป้าลาเรียอะไรอย่างงาไม่เอามีเอาแค่เนี่ยแต่หนุ่ยเล่นจ้าเนี่ยอะไรนี่หูเราเส้นจีบงานนู่ดีเลยนู่ไม่ยาลงงาประต่างงาเส้นจีอะงามีเอาแค่เนี่ยเจ้าตัวบ้านเนี่ยไม่ตื่นเลยในยามาลูกไอ้ใจตัวมีอะไรจีเวไอ้ใจตัวยาไอ้ใจด้วยอ่ะจะพี่พี่ยุ้ยช้าลาไปงานน้าหูช้าลาตลอดขันซาลายาเลยงานเล็ดอ่านเล่นตัวเราบ่พี่รู้งานตีมีตัวเราไปอาม่านี่พาลูกเดาเจ้าตายอะไรอากูเนี่ยมันนั่งลงโยกอาชีเนี่ยไปทีรู้ตาเจ้าแต่ลงอาชีเนี่ยอัตตาตัวเล็กไม่น้อยตีละงาก็เจ้าแต่ดาวหมอบุแต่เนี่ยอะไรปราลโลกเอาชงจีละพงจีด้วยฮอร์เรตยาเทมาเราชีเลยชงเนี่ยเนี่ยสุราแนนสุราวิญญาณเปล่ารำห้องกูละวิญญาณสุราตะเคียนชีเลย
ตุ้มยาซีกะลูเตียมะหุล่ะตุ้ยเยวุญญิงกะจั่วล่วนเมลูนินเทนดะล่ะนินดาบายูอะซ่ามาไม่ใช่อ่ะนินตะเนตุกข์ตุ้ยเลยมั้ยเอ้อล่ะแม่จ๋านินบ่หุล่ะเลยช่างบ่เปียวเนอะม่าง้าหยอกจาเตียอะซายตุ้ยจ้อปอกลูเตียล่ะบ้ามาตุ้มยาบ่ปิ๋วซาวนินเยอะอชูตี้หมู่ฤจ้องลั่นตะเตอะซวยฤอูช่างเผ่าไปรอนินตั่วงาเสดนาเนตะติไปล่ะเก่งงาเปียนโนมั้ย ดูอาดาเชนดาวดาวฟงใส่เปียวไคงาเลกะลีตะพันในอ่ารำบ่ฮอบบ่นี่ไดหนอลาไม่จิหนานตั้วแมอะปูจีแมอิ่มป้วงกาป้วงหวาถั่วตั้วได้กาลูนาตินกะตินแท้ข้าวเมปี้รอตะหมองเตซ้องบองโกเปลี่ยนด้วยหนีมิเดตะหมองเตราจ่องเมซูจีกาอสาเรซี้กะลูเตยาราตูต้วยฤอันนอสะเปนมั่วฤมาตะทวยจิเบดาป้วงหวาเยสะเปนบะลูมาไม่ผิดหนานปิ่วซ้าขันยาลูเตยาเตจาเร ပြီးတော့သူ့အတူပါတော့ငါလည်းငါ့ကိုခြောက်လန့်သေးတယ်။လီကားပေါ်ကနေနောက်ပြန်ကြည့်စင်းလာတာ။ငါမျက်လုံးထဲကိုတက်တွေ့ခဲ့ရပဲ။တက်မောင်မကြုံမလို့ဒါသေးကြတယ်။အေးပေါ်လေ။သူ့မှာမိမနဲ့ကလေးငယ်ကြံခဲ့တော့အစွဲကြီးဆွဲမှာပေါ့။တက်မောင်ရဲ့။နေ့ကအမြပေးပါတယ်။အမြအမြအမြ။အဖြူကြီးမအိပ်ပွင့်ရင်တယောက်တည်းစကားပြောရင်အမြပေးတန်ချောင်။ဘေးကတည်းကလူနာအမြကြီးမှာ သူမအောင်မျက်လုံးပြူပြီးတော့ငေးဆိုင်ကြည့်နေရှာတယ်။ညာကတဖြည်းဖြည်းနဲ့လာတယ်လို့စေယုံတစ်ခုလုံးကလည်းတိတ်ဆိတ်နေတယ်။စေယုံရှိလူနာရီအားလုံးကနေသက်စွာအနားယူကြပါမိမယ်။အဖြူကြီးမအိမ်ပွဲတယောက်ကတော့လူနာကတင်တက်မှာဘင်ညာလူးလိုက်ရင်မျက်လုံးတွေကြောက်နေမိတယ်။ဒါကြောင့်အင်းညာပုံမှန်စင်းကလူနာဆောင်ရဲ့ brain ပေါင်းရှိအောင်ရှာသွားလိုက်တယ်။သူမကဘင်ပေါင်းမှာရှိရင်စေယုံရဲ့ပြင်ပအကိုအတိတ်ပဲမေးစွာငေးဆိုင်ကြည့်နေမိတယ်။ အဲဒီခါအဆောင်ရှိပန်းချင်ရဲ့ခုံတန်းလျားမှာထိုင်နေတဲ့အဖွားဟုတ်တဲ့ဟုတ်တွေ့လိုက်ရတယ်။အဖွားကစပင်းတွေစွတ်စွတ်ဖြူနေသလိုကိုင်းလုံးပေါ်မှာရှိဇဒုံသေးသေးလေးပေါ်မှာဇဒုံးနဲ့ထိုးဆိုင်ထားတယ်။အဖွားကဝတ်ဆင်ထားတဲ့အဝတ်တွေကလုံးစွာဟောင်းနှဲ့နေတဲ့ရောဂီဝတ်စုံနဲ့ဖြစ်ပါတယ်။သူမဒီလိုငေးဆိုင်ကြည့်နေစင်ပါပဲ။အဖွားကိုရဲ့ခေါင်းကတဖြည်းဖြည်းမော့လာတယ်။သူ
ကျောင်းဆိုင်တလူရှိနေဖြစ်သွားတယ်။သူမှဘာကြောင့်မှမသိပဲနဲ့အဖွားကိုရှိရသွားခြင်းစိတ်တွေတပွားပွားဖြစ်ပေါ်လာတယ်။ဒါကြောင့်သူမဆင်းရုံရဲ့ဇင်းကြံလန်းတိုင်းအဆောင်ပြန်ပကိုထွက်ခဲ့မိတယ်။အဆောင်ပြန်ပကိုရောက်တော့အဖွားကပန်းချုံနဘေးရှိခုံတန်းမှမရှိတော့ပါဘူး။သူမပတ်ဝန်းကျင်ကိုမျက်လုံးဝေးကြည့်လိုက်တယ်။အဲဒီကဆင်းရုံရဲ့ဝင်းတကန်အနီးကိုတင်းတင်းနဲ့ရှောက်သွားနေအဖွားကိုမြင်လိုက်ရတယ်။သူမအဖေါ့နောက်ကိုပြေးလိုက်သွားမိတယ်။နောက်မှပြေးလိုက်လာတဲ့ခြေတန်းကြောင့်အဖေါ့ကခြေလန်းတုံသွားတယ်။အဲဒီနောက်သူမကိုလဲပြန်ကြည့်ပြီးတော့သူမနဲ့မျက်နှာချင်းဆိုင်ကိုလှည့်လာတယ်။အဖေါ့မှသူမကိုစိတ်စိတ်ကြည့်ပြီးတော့နေရ12နာရီ48မိနစ်တိတိမှတည်ဆုံးရလိမ့်မယ်။နေတည်မဲ့ချိန်က12နာရီ48မိနစ်တိတိပဲ။အဖေါ့ထံမှထွက်လာတဲ့ဩရှာရှာအတန်ကြီးနဲ့စကားကြောင့်သူမအကြီးကျယ်တုံ့လို့သွားတယ်။သူမအံ့ဩမင့်တက်နေစမှာပဲအဖေါ့ကအမောင်တို့အတွင်းကိုတရွေ့ရွေ့ရှောက်သွားတော့တယ်။သူမမျက်စိတဆုံငေးကြည့်နေစမှာပဲအဖေါ့ကသူမမြင်ခွင့်ရှိမှပျောက်ချင်းမလားပျောက်သွားတယ်။ငါ12နာရီ48မိနစ်မှတည်ရမယ်ဆိုပါလား။အဖေါ့ကဘာတူလဲ။ဘာလို့ငါတည်မဲ့နေ့ကိုကြိုတိနေရလဲ။ဖယားဖယားကြောက်ဖို့ကောင်းလိုက်တာသူမဒီလိုတွေးမိစမှာပဲတကြုံကြုံအတန်ကိုကြားလိုက်ရတယ်ဒါကြောင့်အဆောင်ကိုပြန်ရှောက်ခဲ့ရင်ကြည့်လိုက်တော့ဇင်းကြံလန်းအတိုင်းတွန်းလာတဲ့အလောင်းတင်လဲတစီကိုမြင်လိုက်ရတယ်အလောင်းတင်နဲ့လဲကိုတွန်းလာတဲ့သူနာပြုဆီယာမကသူမကိုမြင်တော့ဘလို့ဖြစ်တာလဲလူနာဒီချိန်ကအိတ်ဆောင်မှာပဲရှိရမှာလေအိတ်ဆောင်ကိုပြန်သွားပါဟုတ်ကဲ့ပါဆီယာမရဲ့ကျမအသက်ရှူမဝလို့အဆောင်ပြန်ထွက်ပြီးတော့လမ်းရှောင်းမိတာပါအခုပဲပြန်မမယ်အလောင်းရဲ့ကိုပေါ်လွှမ်းထားတဲ့ပိတ်ဖြူစကိုမျက်လုံးဝေးကြည့်လိုက်တယ်ကိုတဝက်တာဖုံးထားလို့မျက်နှာကိုမြင်နေရတယ်သူမအလောင်းမျက်နှာကိုမြင်တော့အကြီးကျယ်ထိတ်လန့်သွားတယ်ဖြူစွတ်နေတဲ့သပင်များနဲ့စတုံးသေးသေးလေးကိုစတိုးဆိုင်ထားတဲ့အဖေါ့ရဲ့မျက်နှာဟင်သူကသူမပါစက်ကိုလက်နဲ့အုပ်ပြီးရေရွတ်လိုက်မိတယ်သူနာပြူဆီယာမကအပြူကြီးရဲ့ထိတ်လန့်ဟန်ကိုကြည့်ပြီးတော့ဟုတ်တယ်ရှင်သူကဒီမြို့မှာ
နမဲကြီးနေတဲ့အကြမ်းမြင်ဆရာမကြီးဒေါ်ဦးစားပါပဲ။ပြီးခဲ့တဲ့12:48မိနစ်အချိန်မှာပဲသူတည်ဆုံးသွားရှာတယ်။သူတည်ဆုံးကြောင်းသူ့ရဲ့တပည့်သားသမီးတွေသိရင်ဘလောက်တောင်ယူကျိုးမရဖြစ်ကြမလဲမသိဘူး။ကဲကဲရှင်လဲစိတ်မကောင်းဖြစ်မနေနဲ့အိတ်ဆောင်ကိုသာပြန်သွားပါတော့။သူမလူနာဆောင်လေးကိုပြန်ရောက်တဲ့အခါဘေးကတည်းကမိမကြီးကသူမကိုလှမ်းပြီးတော့ဘယ်ရီသွားနေရလဲမအိမ်ပွင့်ငါနိုးနေရကြပြီညီကိုမတွေ့ရအောင်ဒီမဲ့ဒေါ်တိကြီးရဲ့ကျမရန်ထူးဆန်းတဲ့အဖြစ်ပြက်နေကြုံခဲ့ရတယ်။ဘာများလဲဟဲ့နင့်ကြည့်ရတာပြူတူပြက်တယ်နဲ့ပြောစမ်းပါအောင်အဖြူကြီးမအိမ်ပွင့်တယောက်လူနာကတိထက်မှာတပြင်းခွေထားရင်သူမှကြုံခဲ့ရတဲ့အဖြစ်ကိုအာပေါင်းအရင်တတန်နဲ့ပြောပြတယ်။ဒေါ်တိကြီးကသူမရဲ့စကားကိုစိတ်ဝင်တစားနားထောင်ပြီးစကားဆုံးတော့သူမကိုမျက်လုံးကြောင်ကြီးနဲ့ငေးကြည့်ပြီးတော့အိမ်အိမ်ပွင့်ညီယောဂါကနှလုံးယောဂါဆိုတာတေချာရဲ့လားယင်တေချာပါတယ်ထော်တကြီးရဲ့ဘာဖြစ်လို့လဲငါကတော့ညီစိတ်ကပုံမှန်မဟုတ်ဘူးလို့ထင်တာပဲအကြမ်းမြင်ဆရာကြီးဒေါ်အိုစားဆိုတာငါသိပါတယ်ဒီမြို့မှာနာမည်ကြီးတယောက်ပဲငါကိုယ်တိုင်စီးပွားရေးမပြေလည်လို့သူ့စီသွားပြီးမင်းမြန်ကြည့်ဖြစ်သေးရဲ့သူဆုံးမသွားတဲ့အတွက်တော့တကယ်ကိုစိတ်မကောင်းစရာပဲဒါပေမဲ့ညီရဲ့ပြောစကားရာတင်းရဲ့လူကကြီးရဲ့တိမဲချင်ကိုမြောင်းဝါထင်ထင်ကြီးပြောခဲ့တယ်ဆိုတာဘလို့မှမဖြစ်နိုင်အောင်လူတယောက်ကအသက်ထွက်ကာနေအချိန်မှာသူ့ရဲ့ဆွေမျိုးသားချင်းတွေစီပဲလက်ပြလွတ်နေမှာပေါ့ကြီးကအရှင်လက်လက်ကြီးတွေ့တယ်ဆိုတာဘလို့မှယုံနိုင်ခွင့်မရှိအောင်ဒါကြောင့်ဘာမှမပြောနေတော့ငါအိပ်ပြီးဟဲ့ငါများစိတ်ပုံမှန်မဟုတ်ဘူးလားသူအများငါ့ကိုစိတ်ပုံမှန်မဟုတ်ဘူးလေးပါလိမ့်နဲ့ငါတကယ်ကြုံခဲ့လို့ပြောပြရတာအောင်ဘာပဲဖြစ်ဖြစ်ဒီမိမကြီးယုံနာမယုံနာအရေးမကြီးဘူးဒေါ်ဥစားပြောတဲ့အတိုင်းငါဟာတကယ်ပဲ12:48မိနစ်မှာတည်ဆုံးရမှာလားဘာကြောင့်အဲ့ဒီအချိန်ကရောဒေါ်ဥစားတည်ဆုံးခဲ့တဲ့အချိန်ဖြစ်နေရလဲဖယားဖယားသူပြောတဲ့အတိုင်းသာတကယ်ဖြစ်မယ်ဆိုရင်ဒီနေ့မှာငါ12:48မိနစ်အချိန်ရောက်တိုင်းတတိထားနေရတော့မယ်မုန်းလဲအချိန်ဖြစ်နိုင်တယ်လို့တကောင်ချိန်လည်းဖြစ်နိုင်တယ်ကြောက်ဖို့ကောင်းလိုက်တာအပြူကြီးမအိမ်ဝင်တယောက်အဲ့ဒီအချိန်မှစပြီးတော့နေနေညာ12:48မိနစ်တိတိယောက်တိုင်းရင်ထိပ်ပြီးအကြီးကျယ်စိတ်ချောက်ချားနေမိတယ်။နေစဉ်ရက်ဆက်စိုးရင်စိတ်ကကြီးစိုးနေရကြောင်းအဲ့အစားပြက်ကလူပင်ချုံးကြသွားရှာတယ်။သူမကတဲ့နှပေးရှိတတားစပွဲမှာကုံဆုံးပြီးတိုင်း12:49ဆိုတဲ့စာအုပ်တန်ကြုံနဲ့ရေးချက်ထားလေးရှိတယ်။နှလုံးအထူးကိုဆရာဝန်ကြီးရောင်းလိုက်တဲ့နေ့မှာဆရာဝန်ကြီးကသူမအခြေအနေကြည့်ပြီးဘလို့ဖြစ်ရတာလဲမအိမ်ပွင့်စေကုသမှုခံယူတဲ့လူနာတယောက်ကယောဂါတက်တာဘူးပဲရှိတယ်။ခမည်းရဲ့ယောဂါခြေနေကတိတ်မဆိုးပဲ။ဘာကြောင့်ပိုးဟဖြူလို့ဖြစ်နေရလဲ။ခမည်းအစားတောက်ရောပုံမှန်စားဖြစ်ရလား။တခြားစိတ်ရှုပ်ထွေးစေမယ့်အကြောင်းရောရှိသလား။ဟုတ်ကဲ့ပါဒေါက်တာ။ကျမအစားကိုပုံမှန်စားပါရယ်။စိတ်ရှုပ်ထွေးစရာလဲဘာမှမရှိပါဘူးရှင်။မအိမ်ပွင့်ရဲ့အဖြစ်ကိုဆရာဝန်ကြီးကအလိုကျရင်မတူပဲ။သူနာပြုချံမှာသူမနဲ့ပတ်သက်တဲ့စိတ်မတန်ကိုတောင်းယူကြည့်ရှုတယ်။အဲနောက်စိတ်မသက်မသာဟန်းနဲ့ခေါင်းခါရမ်းပြီးတော့အချားဆောင်ကိုရှောက်သွားတယ်။ဆရာဝန်ကြီးထွက်သွားတော့မအိမ်ပွင့်ကဘေးကတည်းရှိဒေါ်တိကြီးကိုလှမ်းပြီးဘယ်ချိန်ရှိပြီလဲတော့နေကင်းတနိုင်ခွဲနေပြီ။အိမ်ပွင့်ညီဘာလို့မလို့လဲ။အမလီတော်ပါသေးရဲ့ဒီနေ့ဖို့ကျမမသိနိုင်တော့ဘူးမသိနိုင်တော့ဘူး။တော်သေးတယ်တော်သေးတယ်။ဒေါ်တိကြီးမှသူမကိုရလုံးပြူကြီးနဲ့ကြည့်မိရင်စိတ်မသက်မသာဟန်နဲ့ခေါင်းခါရမ်းမိတယ်။အပြူကြီးမအိမ်ပွင့်ကဒေါ်တကြီးထံမှာငှားယူထားတဲ့နာယီလေးကိုခေါင်းပေါ်တင်ပြီးနာယီရဲ့စကန့်တန်ကိုစိတ်လုံရှားစွာငေးဆိုင်ကြည့်မိတယ်။ဖယားဖယား။ည12:00နဲ့မိနစ်20အောင်ရှောင်းနေပြီ။ဒီနေ့ညကိုရောငါကြော်ဖြတ်နိုင်ပါမလား။ဒီညငါရဲ့ကံကြမ္မာဘာရီဖြစ်နိုင်လဲ။အိုးဒေါ်ဦးဆောင်ငါ့ကိုနမိတ်ဖတ်သွားတာပဲ။ခဏရတတိရှိနေပြီ။ငါဖြတ်ကျော်ခဲ့တဲ့12:48မိနစ်တွေလည်းမနှဲတော့ဘူး။မကြာခင်ရောက်တော့မဲ့ချိန်ကိုလည်းငါအကောင်းပကတိဖြတ်ကျော်နိုင်မှာဟုတ်တယ်။အခုချိန်မှာငါကျန်းမာရေးကလည်းတိတ်ကောင်းနေတယ်။ခေါင်းမိုးခေါင်းကိုက်တောင်မရှိဘူး။သူများတက်လို့သိရအောင်လေ။စိတ်ယုံပေါ်မှာငါနဲ့ရန်ညှိုးရှိတဲ့သူဘယ်သူမှမရှိဘူး။ဘတော်တဆထိခိုက်မှုဖြစ်အောင်လေ။ငါကကတိန်ပေါ်ကအောက်တောင်ဆင်းတာမဟုတ်ဘူး။ဒေါ်စာရဲ့နမိတ်စကားကငါ့အတွက်မဟုတ်ဘူးလုံးဝမဟုတ်ဘူးအတွင်းနဲ့တူ
သူမရဲ့ပတ်ဝန်းကျင်ကိုမျက်လုံးဝေးကြည့်လိုက်မိတယ်။လူနာအားလုံးကတည်းကတီးတီးမှငြိမ်သက်နေတယ်။သူမနိုင်ကိုကြည့်မိပြန်ရာ12နာရီမိနစ်30ရောက်ရှိနေကြောင်းတွေ့လိုက်ရတယ်။တစ်ချောင်းချောင်းပြင်းနေတဲ့စက္ကန့်တန်တဲ့အတုံးသူမရဲ့ရင်ဆုံမှာတတော်တော်မြင်နေတယ်။နားရည်တက်တက်တိုးဝင်လာတဲ့အတန်ကြောင်းသူမစက္ကနဲတုံသွားတယ်။လူနာဆောင်ရဲ့အဝကိုကြည့်မိတော့စိတ်ထားရဲ့တကားကလူတကူစားဝယ်မြဟနေကြောင်းတွေ့လိုက်ရတယ်။သူမအိယာထက်ကိုစောက်ကြောင်ထိုင်ရင်ခေါင်းရင်ဘက်ကိုတိုးကပ်မိလိုက်တယ်။တကားဝါကိုကြည့်နေစမှာပဲ။ကတင်းရဲ့ညာဘက်မှာလူရဲတစ်ခုပေါ်လာတယ်လို့ခန်းစားလိုက်ရတယ်။ရှင်တစ်ခုလုံးဒိန်ငနဲခုံသွားပြီးဖြတ်ကနေလှည့်ကြည့်လိုက်မိတယ်။ရှင်တစ်ခုလုံးဒိန်ငနဲခုံသွားပြီးဖြတ်ကနေလှည့်ကြည့်လိုက်မိတယ်။အဲဒီခါသူမကိုကြောပေးပြီးတော့တရွေ့ရွေ့ရှောက်လာတဲ့လူရဲကိုမြင်ရတယ်။အဲဒီအချိန်မှာပဲလျှက်စစ်မီးတွေရုတ်ချီးပြတ်တောက်သွားလို့သူမအမလေးလို့ရောင်ရင်းအော်ဟစ်လိုက်မိတယ်။အလေးနဲ့အမောင်ရုတ်ချီးပြောင်းလဲသွားမှုကြောင့်သူမမြင်တဲ့အရာအလုံးကအမောင်တိလွှမ်းမိုးသွားတယ်။ရှက်တိုက်လျှောက်လာတဲ့လူတစ်ယောက်ရဲ့ခြေတံတစ်ချောင်းချောင်းမြင်နေတဲ့နိုင်ရဲ့စက္ကန့်တံတဒုတ်တုတ်မြင်နေတဲ့သူမရဲ့ရှင်ခုံတံပေါင်ကြီးမမဲတဲ့ခေါင်းလေမတက်ကြည့်ရင်သူမအသက်ရှုံမွန်းကျက်လာတယ်။နှလုံးကုန်လုံးမြင့်တက်လာသလိုနှထင်သွေးများပင်တဒိတ်ဒိတ်စောင့်နေတယ်။ကတင်းရဲ့တန်တိုင်ကိုစုပ်ကင်ထားတဲ့သူမရဲ့လက်တွေမှာချွေးစည်းပြန်ပြီးတစက်ဆန်တုံရင်နေတယ်။အဲ့ဒီအခိုက်မှာပဲရှက်တိုက်သွားတဲ့ခြေတံကပျောက်ကွယ်သွားတယ်။သူမနှစ်ဖူးချွေးတွေပြက်လာရင်မျက်လုံးစုံပြူးကျယ်နေပြီ။ထို့စဉ်လျှက်စက်မီတွေဖြတ်ခနဲပြန်လင်းလာတယ်။ဘွားခနဲတွေးလိုက်ရတာကယောက်ျားတယောက်ရဲ့နောက်ကျောစပုတ်ရှက်အစိမ့်နဲ့ဘောင်းမီအနံဝတ်ထားတဲ့ယောက်ျားတယောက်။သူမအသက်ရှူရမ်းမတက်ထိတ်လန့်တကြီးကြည့်နေတုံးမှာပဲ။ထို့ယောက်ျားကသူမဘက်ကိုတဖြည်းဖြည်းလှည့်လာတယ်။သူမနဲ့လက်တကန်အကွာမှာရှက်နေရထို့လို့၎င်းရုပ်ကတဖြည်းဖြည်းလှစ်လာတယ်။သူမခြောက်ချားစိတ်ကြောင့်တကူလုံးတောင့်တင်းသွားတယ်။အရေးခိုက်မှာပဲ။ထိုလူဟာသူမရှိအောင်ဝန်းကနေရောက်ရှိလာပြီ။၎င်းရဲ့မျက်နှာကြီးမှာသူမရဲ့မျက်နှာနဲ့ထိကပ်လို့နေပါဖြစ်သွားတယ်။သူမပြူးချယ်တဲ့မျက်လုံးနဲ့အမလေးတက်မောင်။ဒီလိုရေရွက်ကကတင်းအောက်ကိုဝန်းကနေနောက်ပြန်ပြုတ်ကျသွားလိပါတော့တယ်။ဝန်းကနေအတန်းကြောင့်လူနာဆောင်ရှိလူအလုံးလမ်းပြန်သွားကြသလိုနိုင်တော်ဝင်ကြဆရာဝန်နဲ့သူနာပြုတ်တွေတဝုံဝုံရောက်ရှိလာကြတယ်။၎င်းတို့ကကတင်းအောက်ကိုပြုတ်ကျနေတဲ့အဖြူကြီးမအိမ်ပွင့်ကိုပွေ့ချပြီးအိယာပေါ်ကိုပြန်တင်လိုက်ကြတယ်။ဆရာဝန်နေစမ်းသက်ဆက်စီတော့မအိမ်ပွင့်တယောက်အသက်ကင်းမဲ့သွားပြီဖြစ်ကြောင်းသိလိုက်ရတယ်။ဆရာဝန်ကဖြူးချိန်နေတဲ့မအိမ်ပွင့်ရဲ့မျက်လုံးကိုလက်နဲ့တတ်ချရင်တိတ်အံ့ဩဖို့ကောင်းတယ်ဗျာ။ဒီလူနာနှလုံးအားနေလို့စီယုံမှာအနားယူပြီးကုသမှုခံယူနေတဲ့လူတယောက်ပါသူဒီလိုရုတ်တရက်သေဆုံးမယ်လို့ဘလို့မှထင်မထားအောင်သူ့ရဲ့ဝေဒနာကအသက်အန္တရာယ်မရှိပေမဲ့ရုတ်တရက်ချင်းနှလုံးရက်ပြီးသေဆုံးတာတိတ်ထူးဆန်းတယ်သူကြည့်ရတာတခုခုအကြီးကျယ်ကြောက်လန့်သွားပုံပဲကဲကဲဆရာမတို့လှုပ်ဆရာရှိတာဆက်လုပ်ကြပါလူနာရဲ့မိသားစုလည်းချက်ချင်းအကြောင်းကြားလိုက်ပါဒီလိုပြောပြီးတော့စိတ်မသက်မသာဟန်နဲ့ထွက်ခွာသွားကြတယ်သူနာပြုတ်ရမအိမ်ဝင်းရဲ့ကိုပေါ်မှာပိတ်ဖြူစားနဲ့လွှမ်းခြုံလိုက်ကြတယ်။ဘေးကတင်ရှိဒေါ်တက်ကြီးမှာမအိမ်ပွင့်ရဲ့မထင်မှတ်တဲ့အဖြစ်ကြောင့်ကြောက်ရွံ့လို့ငြိမ့်သက်ရင်ငေးဆိုင်ကြည့်နေရှာတယ်။ဒေါ်တက်ကြီးကမအိမ်ပွင့်ရဲ့ခေါင်းပေါ်ရှိသူမရဲ့နာယီလေးကိုလှမ်းယူလိုက်တယ်။နာယီကိုကြည့်ပြီးတော့12နာရီ48မိနစ်အချိန်မှာဆက်ရက်နေကြောင်းတွေ့ရတယ်။သူမအကြီးကျယ်တုံ့လွန်သွားပြီးမျက်ရည်တွေလည်းရှုပ်ဝဲလျက်ဖယားဖယားတိုက်ဆိုင်မှုကလည်းကြောက်ဖို့ကောင်းလိုက်တာအိမ်ပွင့်က12နာရီ48မိနစ်မှာရောက်မှလည်းသူတိတ်ကြောက်ခဲ့တယ်အခုနိုင်ရလဲဒီနေရာမှာပဲဆက်ရက်နေပါလားလောကမှာမမြင်နိုင်တဲ့ထူးဆန်းတဲ့ကံကြမ္မာဆိုတာတကယ်ပဲရှိနေပါလားအိမ်ပွင့်ရဲ့နေအတွက်ငါတကယ်ကိုယူကျိုးမရဖြစ်မိပါတယ်နင်ပြောခဲ့တဲ့စကားတွေနင်နဲ့ပတ်သက်တဲ့ထူးဆန်းတဲ့တိုက်ဆိုင်မှုတွေကငါဘဝမှာဘယ်တော့မှမိလို့ရမှာမဟုတ်ပါဘူး။ဒီလိုပြောရင်းနဲ့မျက်ရည်တွေလှိမ့်စင်းကြလာလေပါတော့တယ်။ပွင့်ဝတရားအနီရောင်ပန်းစီကိုချက်ချက်ပေါင်းဆုပ်ကိုင်ရင်းအုတ်ကူတစ်ခုအနီကိုတရွေ့ရွေ့လျှောက်သွားတယ်။အုတ်ကူရဲ့ဘေးကိုရောက်တော့ပန်းစီကိုဂူပေါ်တင်လိုက်တယ်။အမမအိမ်ပွင့်ရဲ့နေဟာသူများထပ်ပို့ပြီးအယူသီးမှုတွေများခဲ့တယ်။ပရလောကဆိုတာကိုအစွန်းရအောင်ယုံကြည်ခဲ့တယ်။နင်းနေတူစိတ်အောင်တက်ခဲ့တဲ့ဒေါ်တိကြီးရဲ့ပြောပြချက်အရ
နေနောက်ဆုံးကြုံတွေ့ခဲ့တဲ့အဖြစ်အပျက်တွေခံစားမှုတွေငါသိခဲ့ပြီးပါပဲ။တကယ်တော့နေရာစိတ်ချောက်ချားမှုကြောင့်အချိန်မကြိုင်ပဲလူလောကကနေထွက်ခွာသွားခဲ့ရတယ်။နေရကြောက်စိတ်ကနေအတက်ကိုပြန်နှုတ်သွားတာပဲအမရဲ့။စယုံမှာရှိနေတဲ့ကာလတရှောင်းလုံး12:48မိနစ်ဆိုတဲ့စိတ်ရဲ့ချောက်ချားမှုထောင်ချောက်ထဲမှာနေရောက်နေခဲ့ရတယ်။နေကငါအရန်တနာတာပဲအမရဲ့။ငါအတွက်အဖက်ဖက်ကအကောင်းဆုံးဖြစ်အောင်လုပ်ကင်ခဲ့တဲ့အမတယောက်ဆုံးရှုံးခဲ့ရတာငါတကယ်ကိုယူကျိုးမရဖြစ်မိပါရဲ့ဖြစ်လျာဘဝမှာတစ်ဖက်ဆုံးရအောင်စိတ်ချောက်ချားတက်တဲ့လူတယောက်မဖြစ်ဖို့ငါဆုတောင်းပေးလိုက်ပါရဲ့နောက်ဆုံးထွက်တဲ့အထိနေရစိတ်မှာဆွဲထင်သွားတဲ့12:48မိနစ်ဆိုတဲ့အချိန်ကိုငါဘဝမှာအဲ့ဒီအချိန်ရောက်တိုင်းနင့်ကိုလွမ်းဆို့နေမိမှာအမှန်ပဲမရဲ့ငါဘယ်တော့မှနင့်ကိုမမေ့ပါဘူး။တုံရင်တော့အတန်ပြေရေရွရင်ချုံပွဲချငိုကြွေးလိုက်ပါတော့တယ်။ပရိသတ်များရှင်၊နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။